အားလုံးပဲမင်္ဂလာပါဘောမြင့်မှာ channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးဥရောပရဲ့အမြင့်ဆုံးပြိုင်ပွဲဖြစ်တဲ့ယူရိုပလာနဲ့အမေရိကရဲ့ကိုပါအမေရိကပြိုင်ပွဲကလာအတွင်းကပရိသတ်တွေသဘောကျစီမဲ့ဟာတာဖြစ်ရလေးတွေကိုဒီနေ့မှာစူးစီးတက်ဆက်ပေးဖို့ရွေးချယ်ထားပါတယ်ဘယ်ကစားသမားရဲ့အလွဲဖြစ်ရတဲ့ဖြစ်မလဲဆိုတာကိုတော့ဒီနေ့ video လေးကိုအဆုံးတိတိရှိပေးဖို့လိုအပ်ပါလိမ့်မယ်နော်နံပါတ်1ဟာဇက်စီကစားစရာရှာနေတဲ့ဒီဘရိုင်းဟာဇက်အနေနဲ့တစ်ချိန်တုန်းကအခြေစွမ်းအရဆိုရင်တော့ဘလုံးတီယိုစစ်ကိုတင်ပိုက်နိုင်မဲ့ကစားသမားလို့ပြောလို့ရနိုင်မှာဖြစ်ပါတယ်ဒါပေမဲ့နောက်ပိုင်းမှာခန္ဓာကိုယ်အနေထားကအဝလွန်လာခဲ့တဲ့အပြင်ဒဏ်ရာပြဿနာတွေနဲ့မကြာခဏကြုံတွေ့လာခဲ့ပါတယ်ဟာဇက်အနေနဲ့အဲ့လိုအဝလွန်လာခဲ
အမြင်နဲ့လိုလိုစားတောင်းရင်းနဲ့ခန္ဓာကိုယ်အတွက်အကျုံမပြုတ်နိုင်တဲ့ဘာခါကိုလည်းနှစ်ချိုက်စွာစားသုံးလို့ရှိသူဖြစ်ပါတယ်အခုဒီနေ့ရဲ့ဗီဒီယိုလေးမှာပဲကြည့်ရင်အတင်းရဲ့အတင်းလိုက်ဓာတ်ပုံရိုက်ကူးတဲ့နေရာမှာဟာစက်ရဲ့အင်ဂျီကိုလန်လောင်းရှာဖွေနေတဲ့ဒီဘရန်ကိုဟာစက်စီကစားစီရာရှာနေရလားဆိုပြီးတော့အားလုံးကနောက်ပြန်ထားခဲ့ကြတာဖြစ်ပါတယ်ပြောလို့တော့မရပါဘူးဟာ
ပေါ်လူပွဲကိုအင်္ဂလန်အသင်းတက်ရောက်နိုင်ခဲ့တဲ့အချိန်မှာဆူပလာဂျီကအမိမြေကိုရောက်လာပြီးတော့အတိတ်ပဲရတယ်။It is coming home ဆိုတဲ့စကားကိုအင်္ဂလန်ပြည်သက်တွေကရုပ်ဆိုခဲ့ကြတာပါ။တကယ်တမ်းမှာတော့အီတလီအသင်းကယူရိုပလာဂျီကိုပိုင်ဆိုင်သွားနိုင်ခဲ့ပြီးတော့ဆူပလာဂျီကအီတလီမြေကိုရောက်ရှိသွားခဲ့ရပါတယ်။ဆူပလာဂျီကိုပိုင်ဆိုင်လို့အပြီးမှာတော့အီတလီကိုယ်လှယ်လူဂျော်ဂျင်ဟိုနဲ
ကောင်းလွန်ခွင့်နဲ့မှာဆိုရင်တော့ပြင်းပြတဲ့ဆေးဆန္ဒရှိပြီးတော့တင်းကျိနဲ့ဟန်ပန်ရှိတဲ့ကစားသမားတူဖြစ်ပါတယ်ဒါပေမဲ့အသင်းဖို့နဲ့လေ့ကျင့်ရင်ကွယ်မှာတွေ့ရတဲ့စီယိုနယ်တို့ကတော့စာနောက်တက်တဲ့သူတူဖြစ်လို့နေခဲ့ပါတယ်ဗီဒီယိုထဲမှာခြေပြက်လက်ပြက်ထိုင်နေတဲ့အသင်းဖို့ပြီးပြီးကိုနောက်ကနေချင်းကပ်သွားခဲ့ပြီးအပေါ်ကနေရှင်းတဲ့လောင်းခံရဖြစ်ပါတယ်ပြီး
thin more go sun out of your pure shirt that will be a party. In Signiha, again, they got tolerant a thin more immobile. Sounds like they gave you all immobile tolerant a chimaro. Let it up your down, sun out care up your body. Nemanga, a mere gunny that do Nima. Nima egaza hennyha, got it then u gunny on it to bury. A lay, a door loaded my new yard cook bow in the look as I have saved you. Yet that should move away, come away. Time I made a half this yarum hobo. Sama did worry, ye brazika potter lagged do Nimanga. A mere little gunny lit shibio. A wool leg and lady in Guinuga, Nima gangori to a semi-nip shin yard to bury. Be your little man, lady in Guinu toy and let it shout. Gunny and Nima will do me a mamma. ဖြစ်ပါတယ်။နံပါတ်6စူပလာကိုဘသူ့မှာမပြီးဘဲနဲ့အမွေးခန့်ရဲ့မက်ဆီ။မက်ဆီဒီနေ့ကိုပါအမေရိကဖလာရယူပြီးနိုင်တဲ့ပြီးမှာတော့နိုင်ငံအသင်းအတွက်စူပလာရယူပြီးနိုင်တယ်မရှိလို့ဝေမန်ခန့်ရဲ့အကြီးအကဲလွတ်မြောက်ခဲ့ပြီဖြစ်ပါတယ်။ကိုပါအမေရိကဖလာရယူနိုင်ရတာကမက်ဆီတော်တော့အတိတ်ပဲများစွာရှိနေကြတာကိုစူပလာကြီးကိုမလွတ်တမ်းကန်ဆုပ်ပြီးတော့မှအမွေးခန့်ရဲ့မက်ဆီကိုကြည့်
नमक ने बास्केटबॉल ने गोल्फ के साथ निजारे इंग्लैंड के साथ मामिया जिन्हें वियोले मार्चो में निया ऐसे निया इंग्लैंड के साथ मामिया सुहा लेजेंड चैंपियन मामा बास्केटबॉल के साथ नी गोल्फ या के साथ नी सारे बोलों ने मसाइने के साथ नी देखो अपने साइन लेजेंड निके जारा पिये पारे मिसेमा बेचीवल ने जैकरी लिस्टो आसोइनो बास्केटबॉल का सानी जाबियो क्विनेलु डेक्लन राइस कारो कारबिल को आजाबियो मां कॉफी आई निकला पिये पारे असोबा का सानी ने मारो इंग्लैंड का साथ मारी का चुरु चुरु पिये निया आलों में डिबी जा मां पिये पारे होगे बा अकुदेश बिगे रंगारो जुरो ने कोपा अमेरिका फलाना कुएगा का साथ मारी हाथा पिये डिबे पिये पारे तो दो पिये डिगुरो प्रेतर उन्हें दिशे बिताले पिये ने मारे एक साथ माए हाथा ससन लुये डिगा प्रेतर डिगो तो बहुत जा संपिये मिले स्वागोले जिन्हें वियोली अमा कोमेंट में तो आप जा बाओ ना।